ဆာလံကျမ်းခန်းကြီး68အငယ်1မှ6အိုးဖျားသခင်ထားတော်မူ၍ရန်သူတို့သည်အယက်ရက်တို့ကွဲပြားကြပါစေသောဖျားသခင်ကိုမုန်းသောသူတို့သည်အထံတော်ကပြေးကြပါစေသောမိကိုလွှင့်တကဲ့သို့သူတို့ကိုလွှင့်တော်မူပါဖျောင်းသည်မိရှိမှအရေးဖြစ်တကဲ့သို့မတရားသောသူတို့သည်ဖျားသခင်ရှိတော်မှပျက်စီးကြပါစေသောဖြောင့်မတ်သောသူတို့သည်ဝမ်းမြောက်၍ဘုရားသခင်ရှိတော်မှာရွှင်လန်းသောစိတ်နှင့်အလုံးဝမ်းမြောက်ဝမ်းသာကြပါစေသောဘုရားသခင်အားတည်ခြင်းဆိုကြလော့နာမတော်ကိုထောမနာတည်ခြင်းဆိုကြလော့တော၌စည်း၍ကြွတော်မူသောအရှင်ဘုလမ်းကိုပြင်ကြလော့ထိုအရှင်ဤနာမတော်ကသာဝရဘုရားသည်ရှိတော်၌ရွှင်လန်းကြလော့ဘုရားသခင်သည်တန်ရှင်သောဘုံဗိမ္မာန်တော်၌စံပယ်လျက်မိဘမရှိသောသူ၏အဖဖြစ်၍မုတ်ဆိုးမတို့ဘက်မှတရားစီရင်တော်မူ၏ဘုရားသခင်သည်ပောက်ဖော်မရှိသောသူတို့အားအိမ်တောင်ချခြင်းအခွင့်ကိုပေးတော်မူ၍ချုပ်ထားသောသူတို့ကိုလည်းကျွယ်ဝခြင်းတည်းသို့တွင်းတော်မူ၏ညှင်းဆန်သောသူတို့မူကားတွေ့ချောက်သောအရ၌နေရကြ၏အငယ်ခုနှစ်မှ၁၄အိုးဘုရားသခင်ကိုတော်ဤလူစုရှေ့မှကြွ၍တော၌ချီတော်မူသောအခါဘုရားသခင်၏မျက်နာတော်ကြောင့်မြေကြီးလှုပ်၍မိုးကောင်းကင်သည်ယိုစီးလေ၏ဤဒေလာမျိုး၏ဘုရားသခင်မျက်နာတော်ကြောင့်တိနာတောင်သည်လည်းတုန်လှုပ်၏အိုးဘုရားသခင်ကိုတော်သည်မိုးကိုများစွာရွာစေ၍ပင်မန်းသောအမွေတော်လူတို့ကိုထောက်မတော်မူ၏ကိုတော်၏အလုံးရင်သည်နေရန်ကြာရကြပါ၏အိုးဘုရားသခင်ဆင်းရဲသောသူတို့အဖို့ကျေးဇူးတော်အားဖြင့်ပြင်ဆင်တော်မူ၏ဘုရားရှင်အမိန်တော်ရှိ၍ဝမ်းမြောက်စရာသတင်းကိုကြားပြောသောသူတို့သည်အတိုင်းမတိများကြ၏စစ်အင်္ဂါဘူရှိသခင်ရှင်မြင်တို့သည်အလင်းမြန်ပြေးကြ၍အိမ်၌နေရသောမိမတို့သည်လက်ရဥ္စာကိုဝေမျှကြ၏တင်တို့သည်တောင်ကြားမှနေရကြလျက်ငွေနှင့်မွမ်းမံသောဂျိုးငှက်အတောင်ကဲ့သို့၎င်းဤသောရွှေနှင့်မွမ်းမံသောအမွေးကဲ့သို့၎င်းဖြစ်ကြလိမ့်မည်အနန္တတကူနှင့်ပြည့်စုံတော်မူသောဖရာသည်ရှင်ပြန်တို့ကိုကွဲပြားစေတော်မူသောအရက်သည်ဇာလမုန်တောင်ပေါ်မှမိုးပွင့်ကဲ့သို့ဖြစ်လေ၏အငယ်15မှ23ဖရာသခင်၏တောင်ဒီဟုသောဘာရှန်တောင်မြင့်သောထိပ်များနှင့်ပြည့်စုံသောဘာရှန်တောင်တို့တင်တို့သည်မြင့်သောတောင်ထိပ်များနှင့်ပြည့်စုံသောလေဘုရားရှင်ကျိန့်ဝတ်ခြင်းဟံအလိုရှိတော်မူသောတောင်ဒါဝရဘုရားသည်အစဉ်အမြဲနေရာချတော်မူသောတောင်တော်ကိုအဘယ်ကြောင့်ဆောင်းမြောင်းကြသနည်းဘုရားသခင်ဤယထာတော်တို့သည်အထောင်အတောင်မကများကြ၏ဘုရားရှင်ပါတော်မူ၏တိနာတောင်လည်းတန့်ရှင်းရာဌာနတော်၌ရှိသည်ကိုရောသည်မြင့်သောအရတ်တို့တက်ကြွတော်မူသည်ဖြင့်များစွာသောသူတို့ကိုဖန်သွာတော်မူ၍ထာဝရရှင်ဘုရားသခင်သည်လူတို့တွင်ကျင့်ဝတ်တော်မူမည်အကြောင်းလူတို့အဖို့မကပုန်ကန်သောလူတို့အဖို့ဆုလက်များကိုခံရတော်မူပြီးထာဝရဘုရားသည်အစဉ်မင်္ဂလာရှိတော်မူစေတည်းငါတို့ကိုသူတစ်ပါးညှင်းဆဲသောအခါဘုရားသခင်ကယ်တင်တော်မူ၏ငါတို့၏ဘုရားသခင်သည်ကယ်တင်နိုင်သောဘုရားဖြစ်တော်မူ၏ဘုရားရှင်ထာဝရဘုရားသည်တည်ခြင်းသို့ရောက်သောလမ်းကိုလည်းအဆိုးပိုင်တော်မူ၏ဘုရားသခင်သည်မိမိရန်သူတို့၏ဥကောင်းကို၎င်းအပြစ်ပြုမြဲပြုသောသူတို့၏ဥရှောင်ကို၎င်းဤကံအမှန်နှိပ်စက်တော်မူမည်သူတို့ကိုဘာရှန်ပြည်ကငါဆောင်ခဲ့ဦးမည်နည်းနည်းသောပင်လယ်တဲကငါဆောင်ခဲ့ဦးမည်ထိုသို့သောအားဖြင့်တင်းသည်ရန်သူတို့အသွေးကိုနေ၍တင်း၏ခွေးတို့သည်လည်းရကြလိမ့်မည်ဟုသာဝရဖျားမိန့်တော်မူ၏အငယ်24မှ29အိုးဖျားသခင်တန်ရှင်းရာဌာနသို့ကိုတော်ကြွတော်မူခြင်းအကျွန်ုပ်၏ဖျားသခင်အကျွန်ုပ်၏ရှင်ဘုရင်ကြွတော်မူခြင်းကိုမြင်ရကြပါပြီရှင်း၌ကတည်ခြင်းဆိုတော်သူနောက်၌ကဆောင်းအမျိုးမျိုးကိုတီးတော်သူအလယ်၌ကပတ်တာကိုတီးတော်အပြူတို့သည်လိုက်သွားကြပါ၏ဤကိလအမျိုးသားတို့ပရိသတ်စည်းဝေးတို့၌ဒါဝရရှင်ဘုရားသခင်ကိုကောင်းချီးပေးကြလောအ
အစိုးရသောဗိယံမင်းငယ်မှဆ၍မိမိအလုံးရင်းနှင့်တကားယူရမင်းများဇာဘူးလုံမင်းများနာတလိမင်းများပါကြ၏။အိုဖျားသခင်တကိုးတော်ကိုပြတော်မူပါ။အိုဖျားသခင်အကျွန်ုပ်တို့၌ပြုသောဂျေစုတော်ကိုတည်စေတော်မူပါ။ယေရုရှလင်မြို့၌ရှိသောဗိမာန်တော်အဖို့ရှင်မင်းတို့သည်ကိုရော့ထံသို့လက်ဆောင်များကိုဆောင်ခဲ့ကြပါစေသော။အငယ်၃မှ35ကျူတော်သားရဲကို၎င်းနွားလာဥတ္တဖန်အစုဝေးနှင့်လူမျိုးတို့၏နွားပြို့တို့ကို၎င်းဆုံးမတော်မူသည်ဖြင့်အတီးတို့သည်ငွေစနှင့်ကိုကိုနှိမ့်ချကြပါစေသော။စစ်မှုကိုနှစ်သက်သောလူမျိုးတို့ကိုအယက်ရက်တို့ကွဲပြားစေတော်မူပါ။ဧကဒုပိမတန်တမန်တို့သည်လာကြပါစေသောကုရှပြည်သည်မိမိလက်တို့ကိုဘုရားသခင်ထံတော်သို့အလင်းမြန်ဆန့်ရပါစေသောမြေကြီးနိုင်ငံတို့ဘုရားသခင်ရှေ့တော်၌တည်ခြင်းဆိုကြလောအစဦး၌အထက်ကောင်းကင်ဘဝက်ကိုစီး၍နေတော်မူသောသာရဘုရားကိုထောမနာတည်ခြင်းဆိုကြလောအတန်တော်ကိုလွတ်တော်မူ၍အာကြီးသောအတန်ဖြစ်၏ဘုရားသခင်သည်တကိုးကြီးတော်မူသည်ဟုဝန်ခံကြလောဤဒေလအမျိုးကိုဘုံတော်လွှမ်းမိုးလျက်တကိုးတော်လဲမိုးတိမ်တို့တွင်ထင်ရှားလျက်ရှိသည်။အိုဖျားသခင်ကိုတော်သည်တန်ရှင်းရာဌာနတော်ပြင်မှာကြောက်ရွံ့ပွေဖြစ်တော်မူ၏။ဤဒေလအမျိုး၏ဖျားသခင်ကမိမိလူတို့အားအခွင့်တကိုးကိုပေးတော်မူသောဖျားပေသည်။ဖျားသခင်သည်မင်္ဂလာရှိတော်မူစေသည်။